ကြောက်စင်းတွဲ6561တွဲနဲ့ကြောက်မြက်တွဲ326တွဲတင်ပြရောင်းချမဲ့54ခြင်းမြောင်မေရနာပြဝဲကိုနေပြီးတော့မှဒီကနေ့ဩဂုတ်လ2ရက်နေ့ကစတင်ကျင်းပခဲ့ပါတယ်။အဲ့ဒီပြဝဲမှာအခြေခံဈေးယူရို12တန်းတန်ကြောက်စင်းတွဲအပါဝင်တမိုးကြီးအတွဲများပါဝင်တဲ့ကြောက်စင်းတွဲ6561တွဲနဲ့ကြောက်မြက်တွဲ326တွဲ တင်ပြရောင်းချမှာဖြစ်ပါတယ်ယူရိုငွေနဲ့ရောင်းချတဲ့အစိုးပါပြဝဲကိုအောက်တိုဘာ၂ရက်မှ၁၇ရက်အထိကျင်းပပြလုပ်သွားမှာဖြစ်ပြီးကြောက်မြတ်တွဲများကိုအခြေခံစေယူရို၅၀၀၀နဲ့အထက်ကြောက်စင်းရိုင်းအတွဲများကိုအခြေခံစေယူရို၄၀၀၀နဲ့အထက်ကြောက်စင်းအချောတွေအတွဲများကိုအခြေခံစေယူရို၁၀၀၀နဲ့အထက်ရောင်းချသွားမှာဖြစ်ကြောင်းသိရပါတယ်ပြဝဲမှာတက်မိုးကြီးကြောက်စင်းတွဲများဖြစ်တဲ့အခြေခံစေယူရို၁၁တန်းတတ်မှတ်ထားတဲ့အလေးချိန်၆၄ကီလိုဂရမ်ရှိကြောက်စင်းတွေ အခြေခံစေယူရို13.8တန်တတ်မှတ်ထားတဲ့အလေးချိန်55ကီလိုဂရမ်ရှိကြောက်စင်းတွေအခြေခံစေယူရို3.8တန်တတ်မှတ်ထားတဲ့ လေးကျိန်53ကီလိုဂရမ်ရှိကြောက်စင်းတွဲများကိုလည်းပြသရောင်းချมาဖြစ်ပါတယ်။ယခုပြဝဲမှာကြောက်စင်းတွဲနဲ့ကြောက်မြက်တွဲအလုံးကို8ွင့်တင်တာစနစ်တစ်မျိုးလေးဖြစ်တာရောင်းချมาဖြစ်ပြီးပြီးကြတဲ့ပြပွဲတွင်မှဈေးပြိုင်စနစ်နဲ့8ွင့်တင်တာစနစ်စနစ်နဲ့မျိုးဖြစ်ရောင်းချခဲ့ပြီးမြေကုံးတွေမြားရဲ့ဒေသလို့ရှင်ပြန်ဝယ်ယူမှုအနေထายဈေးပြိုင်စနစ်ဖြစ်ရောင်းချခြင်းကိုယာယီရနာထားကြောင်းသိရပါတယ်။ယခုပြဝဲမှာပြီးကြတဲ့53ကျိန်များပြပွဲထက်ကြောက်မြက်တွဲရဲ့100ခန့်ပြသမှုရောင်းနေခဲ့ပြီးမြေ ကျောင်းဆိုင်တွဲရေ900ခန့်ပုံမပြသရောင်းချမှာဖြစ်ပါတယ်။ကျောင်းမြတ်တွဲတွေကိုကုံသေးများမှជីစုစစ်စေးခြင်းကိုဩဂုတ်လ2ရက်နေ့ကနေ၄ရက်အထိခွင့်ပြုသွားမှာဖြစ်ပြီးရောင်းချခြင်းကိုဩဂုတ်လ5ရက်ကျောင်းဆိုင်တွဲများជីစုစစ်စေးခြင်းကိုဩဂုတ်လ2ရက်မှ5ရက်အထိခွင့်ပြုမှာဖြစ်ပြီးရောင်းချခြင်းကိုဩဂုတ်လ6ရက်မှ10ရက်အထိပြုလုပ်မှာဖြစ်ပါတယ်။ယခုပြဝဲကိုပြည်ရင်းပြည်ပကုံသေးစုစုပေါင်း1500ခန့်တက်ရောက်ရင်စီရင်ပေးတွင်ထားရလို့သိရပါတယ်။